မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်နိုဝင်ဘာလ9ရက်စနေနေ့ VOA TV သတင်းလာအစီအစဉ်စတင်ပါပြီ VOA မြန်မာ TV သတင်းလာပါဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကိုအေရှာ73ဂျိုရုကနေ24နိုင်ပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နိုင်တိုင်းမှာမြန်မာပိုင်းအစီအစဉ်တွေကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့အစီအစဉ်တွေမပြောင်းခင်ချီအချင်းချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA ရဲ့နိုင်ငံတကာသတင်းတွေဒေတာတို့နိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါအဝင်ဂီတမိပညာဖြောပြီးအစီအစဉ်နဲ့အင်္ဂလိပ်စာပညာစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီကနေ့အစီအစဉ်မှာမြန်မာနိုင်ငံပေါ်ပြင်ပထားတန်ခတ်ဖေးဆုံးမှုစည်းရင်းမှာလူ့အခွင့်အရေးချိုးဖောက်သူတွေကိုစက်ပြီးထားဖို့မြန်မာရေးလှုပ်ရှားသူတွေတောင်းဆိုတဲ့သတင်းပြည်ရင်းညံ့ရင်နဲ့ပတ်သက်လို့ကချင်ခေါင်းဆောင်တူဦးဖြစ်တဲ့ဒေါက်တာတူးကြရဲ့အမြင်နဲ့ဟိုင်ယန်မုံတိုင်းတိုက်ခတ်ခဲ့တဲ့ဖိလစ်ပိုင်နိုင်ငံအစီအစဉ်သတင်းပါဝင်တခါကထိုင်းမြန်မာနယ်စပ်မှာရှိခဲ့မှုတဲ့ God's Army ရဲ့ခေါင်းဆောင်ညီကိုနှစ်ယောက်အကြောင်းသတင်းဆောင်မတွေကိုရှုစားကြမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံပေါ် Facebook တံခတ်ရေးနဲ့ပတ်သက်လို့အမေရိကန်အစိုးရရဲ့ပြစ်မှတ်ထားအရေးယူတံခတ်မှုစည်းရင်းနဲ့မှာလူအခွင့်အရေးဆက်လက်ချိုးဖောက်နေသူတွေကိုစည်းရင်းနဲ့ထယ်ပေးဖို့မြန်မာရေးလှုပ်ရှားတဲ့လူအခွင့်အရေး38ဖွဲ့ကသမ္မတအိုဘားမားအစိုးရကိုဇာတာပရင်းနေ့ကတိုက်တွန်းတောင်းဆိုလိုက်ပါတယ်။နာမည်ပြည့်စည်းရင်းနဲ့မှာအရင်ကပါခဲ့တဲ့အစိုးရနဲ့နှိစက်တဲ့စီးပွားရေးလုပ်ငန်းရှင်ခရိုနီတချို့ကိုအကြောင်းပြချက်မပေးဘဲအမေရိကန်ပြည်ထောင်စုဘက်ကပယ်ဖျက်ပေးတာမျိုးတွေလုပ်ခဲ့တဲ့အတွက်ခုလိုတောင်းဆိုတာလို့လဲလူအခွင့်အရေးအဖွဲ့တွေကပြောပါတယ်အမေရိကန်အစိုးရကမြန်မာပြည်ပေါ်ချမှတ်ထားတဲ့ sanction ခေါ်ပြစ်ဒဏ်ခတ်ပိတ်ဆို့မှုအတော်များများကိုရုတ်သိမ်းခဲ့ပြီးဖြစ်ပေမဲ့စီအစိုးရလက်ထက်ကစီကောင်းဆောင်နေနဲ့နီးစပ်တဲ့မြန်မာပြည်ကခရိုနီစီးပွားရေးလုပ်ငန်းရှင်တွေကိုဥတီပြစ်မှတ်ထားတဲ့နာမည်ပြည့်စင်းကတော့ဆက်လက်ရှိနေဆဲဖြစ်ပါတယ်မြန်မာနိုင်ငံမှာနိုင်ငံရေးအပြောင်းလဲတွေပေါ်လာခဲ့ပြီးတဲ့နောက်ပိုင်းနာမည်ပြည့်စင်းနဲ့ပါနေသူတချို့ကိုအမေရိကန်ဗန္ဒာယီဝန်ကြီးဌာနကပေးဖြတ်ပေးခဲ့ပြီးဒီနှစ်ဖေဖော်ဝါရီလအတွင်းကစီးပွားရေးလုပ်ငန်းရှင်ဦးတေစာရဲ့ Asia Green Development Bank နဲ့အခြားကုမ္ပဏီနှစ်ခုကိုနာမည်ပြည့်စင်ကပေးဖြတ်ပေးခဲ့ပါတယ်ခင်ဗျာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုတရုတ်နိုင်ငံကလာရောက်ဖို့ဖိတ်ကြားထားတဲ့အတွက်ရှီလာဆန်မှာ NLD အနေနဲ့ကိုယ်စားလှယ်အဖွဲ့တစ်ဖွဲ့သွားရောက်ဖို့ရှိနေပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနကဖိတ်ကြားချက်အရရှီလာထဲမှာသွားရောက်မှာဖြစ်ပေမဲ့အစီအစဉ်အသေးစိတ်ကိုတော့မစီစဉ်ရသေးတဲ့အကြောင်း NLD ဘိုဟိုကော်မတီဝင်တဦးဖြစ်သူဦးညောင်မင်းက VOA ကိုပြောပါတယ်။ကျွန်တော်တို့ငယ်ငယ်ချင်းကဖိတ်ကြားတယ်။ကျွန်တော်တို့သွားဖို့ကတော့လာစားလာမယ်ဒီဇင်ဘာလာစားမတော်မြပါမယ်ဒီဘက်တော့ကြာပါမယ်ကျွန်တော်နဲ့တော့ကိုရောအလုံးပေါင်းဆယ်ရောပါအဖွဲ့ဝင်ဆယ်ဦးလိုက်ပါမယ်သတင်းတပတ်ကြာခီးစင်မှာတော့ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်မပါဝင်ဘူးလို့လည်းပြောပါတယ်မြန်မာနိုင်ငံမှာမကြာသေးခင်နှစ်တည်းအတွင်းပေါ်ပေါက်လာတဲ့အပြောင်းလဲတွေနောက်ပိုင်းအရင်ကထိတွေ့ဆက်ဆံမှုတွေနည်းနည်းဆဆမရှိခဲ့တဲ့တရုတ်နိုင်ငံဟာအခုခါအစိုးရနဲ့အာဏာရပါတီနဲ့တာမကမြန်မာနိုင်ငံကအဓိကနိုင်ငံရေးပါတီဖြစ်တဲ့ NLD နဲ့လည်းအဆက်အဆံတွေတိုးမြင့်လာခဲ့တာဖြစ်ပါတယ်မကြာသေးခင်တည်င်းပတ်တွေအတွင်းမှာလည်းမြန်မာနိုင်ငံကလွှတ်တော်ကိုယ်စားလှယ်အဖွဲ့တစ်ဖွဲ့တရုတ်နိုင်ငံကချစ်ကြည်ရင်းနှီးရေးအသင်းရဲ့ဖိတ်ကြားချက်နဲ့တရုတ်နိုင်ငံကိုတွားရောက်ခဲ့ပါတယ်ရှင်တဘာတဝမ်းစိတ်ကြွစေဖန်စီရမိမှုတွေပြီးခဲ့တဲ့နှစ်အတွင်းစံချိန်တင်လောက်အောင်များပြခဲ့ပြီးမြန်မာနိုင်ငံဟာလေအဓိကဖန်စီမိတဲ့တိုင်းပြည်တစ်ခုအဖြစ်နဲ့တွေးရှိရတဲ့အကြောင်းကုလသမဂ္ဂရဲ့အစီရင်ခံစာအသစ်ကဖော်ပြပါတယ်ဖန်စီမှုတွေမူရစေဆွဲလန်းသူတွေကိုကုသမှုဆိုင်ရာအချက်လက်တွေအရမြန်မာနိုင်ငံမှာမက်သက်ဖက်တမင်းစိတ်ကြွစေတွေအသုံးပြုမှုနှုန်းဟာတိုးလာနေတဲ့အကြောင်းကုလသမဂ္ဂမူရစေဝါနဲ့ရာဇဝတ်မှုတိုက်ဖြတ်ရေးယုံ UNODC ကမင်းကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြခဲ့တာပါ။ဘိန်းဆိုင်ခင်းတွေနဲ့စိုက်ပျိုးဖို့အလားအလာရှိတဲ့ area တွေကလည်းပြီးခဲ့တဲ့နှစ်ထဲပိုများလာခဲ့ပြီးလွန်ခဲ့တဲ့2003ခုနှစ်ကစလို့အမြင့်ဆုံးအထိဖြစ်ခဲ့တယ်လို့ UNODC ကပြောပါတယ်ခင်ဗျာ။ရုရှားနိုင်ငံမှာရှိတိုင်နေတဲ့မဲဆက်ကြဝလာတိုင်မဲကိုဒီကနေ့နောက်ဆုံး final ကျင်းပမှာဖြစ်ပါတယ်။ပထမအဆင့်ဇဂါဒင်16ရောက်ရွေးချယ်မှာဖြစ်ပြီးအဲ့ဒီအထက်ကမှအပိသက်တယောက်ကိုရွေးချယ်ထားမှာပါ။မဲဆက်ကြဝရပြိုင်ပွဲဝင်မှုမြန်မာနိုင်ငံကိုကိုစားပြုရောက်ရှိနေတဲ့မြန်မာအလှမယ်မိုးဇက်ဝိုင်းကတော့အရင်ထက်ပိုပြီးယုံကြည်မှုရှိတယ်လို့အကောင်းဆုံးအတွက်ပြင်ဆင်ထားတယ်လို့လည်း VOA ကပြောပါရယ်။ဆက်ချရောက်သေးပေါ့နော် first round မှာပါသွားမယ်ဆိုလို့ရှိရင်5ရက်နေရာထက်တော့ပိုပြီးတော့ကိုကူကို performance ကောင်းလာမယ်လို့ထင်နေဘာဖြစ်လဲဆိုတော့အခုယုံကြည်မှုပိုများလာလို့ပိုပြီးဘာလုပ်ရမလဲဆိုတာလည်းသိလာတယ်။အဲ6ရက်နေမှာထက်ချောက်ခွင့်ရမယ်ဆိုတော့ထက်ပိုတိုးတက်မယ်လို့ထင်နေယုံကြည်မှုကတဖြည်းဖြည်းနဲ့တိုးလာပါတယ်။
မြန်မာနိုင်ငံဟာမဲဆက်ကြဝရပြိုင်ပွဲကိုနှစ်ပေါင်း90လောက်တည်ပထမအဆုံးချိန်ပြန်လည်ဝင်ရောက်ခဲ့တာမို့မြန်မာအလှမယ်မိုးစပိုင်းပေါ်နိုင်ငံတကာကစိတ်ဝင်စားမှုရှိနေပါတယ်။မော်စကိုမှာကျင်းပတဲ့မဲဆက်ကြဝရပြိုင်ပွဲနောက်ဆုံးနေ့အခမ်းအနားကိုအမေရိကန်ပြည်ထောင်စုအရှေ့ခြမ်းစံတော်ချိန်ည9နာရီမြန်မာနိုင်ငံမှာတော့တနင်္ဂနွေနေ့နေ့နဲ့8နာရီခွဲအချိန် NBC ရုပ်တံလာနေတိုက်ရိုက်လွှင့်မှာဖြစ်ပါတယ်ရှင်။ဖိလစ်ပိုင်နိုင်ငံတမိုင်းမှာအပြင်းထန်ဆုံးမုန်တိုင်းတွေကတစ်ခုဖြစ်တဲ့ဟိုင်ယန်မုန်တိုင်းတိုက်ခတ်ခဲ့တာကြောင့်မြေပြိုပြီးအဆောက်အုံတွေအများအပြားထိခိုက်ပျက်စီးခဲ့ပါတယ်။နိုင်ငံနေရာတော်တော်များများမနေ့ကလျှက်စစ်မီးတွေနဲ့ဆက်သွယ်ရေးတွေပြတ်တောက်နေခဲ့ပါတယ်။ဖိလစ်ပိုင်နိုင်ငံလေးထက်နဲ့ဆာမာကျွန်းတွေကိုတိုက်မုန်တိုင်းအဓိကတိုက်ခဲ့တာပါ။မုန်တိုင်းကြောင့်တနင်္ဂနွေမိုင်230ကျော်လောက်နဲ့လေပြင်းတွေတိုက်ခတ်ခဲ့ပြီးကုန်းတွင်းပိုင်းကိုတိုက်ခတ်ခဲ့တဲ့တိုင်ဖုန်းမုန်တိုင်းတွေထဲမှာအပြင်းထန်ဆုံးဖြစ်တယ်လို့မိုးလေဝသပညာရှင်တွေကခန့်မှန်းပါတယ်။မုန်တိုင်းကြောင့်ပြည်နယ်ပေါင်း29ပြည်နယ်ကလူ9သိန်းတောက်ကိုမီးလွရာကိုပြောင်းရွှေ့ခဲ့ပါတယ်။မနေ့ကထွက်လာတဲ့စီးရင်အရလူ3ယောက်သေဆုံးပြီး9ယောက်ထိခိုက်ဒဏ်ရာရရှိတယ်လို့ပြောပေမဲ့ထိခိုက်သေဆုံးတဲ့အရေအတွက်ဒီထက်ပိုပြီးတိုးလာနိုင်တယ်လို့ကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။အပြင်းထန်ဆုံးထိခိုက်တဲ့နေရာတွေစီမနေ့ကအထိကေဇေကြီးအဖွဲ့ကြီးတွားရောက်နိုင်ခြင်းမရှိသေးပါဘူး။ပျက်စီးမှုပမာဏကိုအတိအကျမသိရသေးတဲ့အကြောင်းဖိလစ်ပိုင်အရာရှိတွေကပြောပါတယ်ခင်ဗျာ။ထိုင်းနိုင်ငံမှာနိုင်ငံရေးပြဿနာတွေနဲ့ဆက်နွယ်ပြီးအပြစ်ပေးအရေးယူခံထားရသူတွေကိုလူငင်းချမ်းသာခွင့်ပေးမယ့်ဥပဒေချမ်းနဲ့ပတ်သက်လို့အထက်လွှတ်တော်မှဆွေးနွေးမယ့်အစီအစဉ်ကိုလာမယ့်တနင်္လာနေ့အထိရွှေ့ဆိုင်းလိုက်ပါတယ်။ဒီဥပဒေချမ်းကိုအောက်လွှတ်တော်မှအတည်ပြုခဲ့ပြီးတဲ့နောက်ထောင်နဲ့ချီတဲ့ဆန္ဒပြသူတွေဗန်ကောက်မြို့မှာစုရုံးဆန္ဒပြခဲ့ကြပါတယ်။ထိုင်းစိုးရကဒီဥပဒေကြမ်းဟာပြန်လည်ပြည့်ပြည့်ရေးအတွက်ရည်ရွယ်တယ်လို့ပြောဆိုထားပါတယ်။ထိုင်းစိုးရလက်ရှိအာဏာရဖွေထိုင်းပါတီကတော့ဒီဥပဒေကိုဒီအတည်ပြုနိုင်ခြင်းမရှိတဲ့အတွက်ဆန္ဒပြပွဲတွေအဆုံးသတ်ပေးဖို့တောင်းဆိုနေပါတယ်ရှင်။အီရန်နိုင်ငံရဲ့နျူကလ িয়ার အစီအစဉ်ပတ်သက်ပြီးဆွေးနွေးဖို့အမေရိကန်နိုင်ငံသားဝန်ကြီးဂျွန်ကယ်ရီနဲ့အခြားအနောက်နိုင်ငံတွေကသံတမန်တွေဂျနီဗာမှာရောက်ရှိနေပါတယ်။အီရန်နိုင်ငံရဲ့နျူကလ িয়ার ဆွေးနွေးမှုတွေဟာသဘောတူညီချက်တွေရနိုင်တဲ့အတိုင်းအတာအတွင်းမှာရောက်နေပြီဆိုတာမျိုးညှိညွှန်းပြောဆိုချက်တွေလည်းထွက်ပေါ်နေပါတယ်။အမေရိကန်ပြည်ထောင်စုပါဝင်အင်အားကြီးအနောက်နိုင်ငံ6နိုင်ငံနဲ့အီရန်နိုင်ငံကြားဆွေးနွေးနေတာဖြစ်ပြီးမနေ့ကဒုတိယနေ့ဆွေးနွေးပွဲမှာမစ္စတာဂျွန်ကယ်ရီဆက်ပြီးပါဝင်တက်ရောက်နေတာဟာကွဲလွဲချက်တွေရော့သွားအောင်အထောက်အကူပြုနိုင်မယ်လို့မျှော်လင့်နေကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကပြောဆိုပါတယ်။ပြင်သစ်နိုင်ငံသားရေးဝန်ကြီးလဟွန်Servius ပြောကတော့သဘောတူညီချက်တွေနဲ့ပတ်သက်လို့တည်ထားပြီးအကောင်းမြင်မျှော်လင့်တဲ့အကြောင်းသတင်းနောက်တွေကိုပြောဆိုပါရစေ။အမေရိကန်နိုင်ငံသားဝန်ကြီးဂျွန်ကယ်ရီဟာဂျနီဗာအစည်းအဝေးမှာတက်ခင်အစ္စရေးကိုတွားရောက်ပြီးအစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နက်တန်ယာဟုနဲ့လည်းတွေ့ဆုံခဲ့ပါရစေ။အစ္စရေးနိုင်ငံကတော့နျူကလ িয়ার အစီအစဉ်နဲ့အားလုံးဖြတ်သိမ်းရေးတောင်းဆိုတဲ့သဘောတူညီချက်မျိုးကိုပဲလက်ခံနိုင်မှာဖြစ်တဲ့အကြောင်းဘန်ဂျမင်နက်တန်ယာဟုကပြောဆိုပါရစေခင်ဗျာ။ဂျပန်နိုင်ငံတိုကျိုမြို့မှာဒီသတင်းပတ်အတွင်းကမ္ဘာအကြီးဆုံးဆေးရုံပြပွဲကျင်းပနေပြီးကုန်ထုတ်လုပ်ငန်းနဲ့ကျန်းမာရေးဝန်ဆောင်မှုလုပ်ငန်းတွေမှာအသုံးပြုနိုင်တဲ့ဆေးရုံတွေအများအပြားပြသထားပါတယ်။ဒီလိုဆေးရုံပြပွဲကိုနှစ်နှစ်တစ်ကြိမ်တိုကျိုမှာကျင်းပတာဖြစ်ပြီးအခုပြပွဲမှာကုမ္ပဏီပေါင်း300ကျော်ကသူတို့တည်ထွင်ထားတဲ့ဆေးရုံတွေကိုလာပြီးပြသထားပါတယ်။ပြပွဲမှာတိုကျိုသိပ္ပံတက္ကသိုလ်ကတည်ထွင်ထားတဲ့ကြွက်သားအထောက်အကူပြုအင်ဂျီလည်းပါဝင်ပါတယ်။လူတွေအလေးပင်ပုံမှန်နိုင်အောင်မတဲ့အခါမှာမနာကျင်အောင်ပခုံးနဲ့ကြောပြင်တွေကိုအားဖြည့်ပေးတဲ့အင်ကြီးလည်းဖြစ်ပါတယ်။ကလေးလူကြီးတွေအတွက်ကစားစရာမျိုးစုံအယုတ်လေးတွေလည်းကုမ္ပဏီတွေကတီထွင်ပြသထားပါတယ်။ရေပြင်နဲ့ရေထဲမှာသွားနိုင်တဲ့မွေးတစ်မျိုးကိုတော့ဂျပန်နိုင်ငံ Hybrid ကုမ္ပဏီကတီထွင်လိုက်တာပါ။နျူကလ িয়ার ဓာတ်ပေါင်းဖို့လိုအန္တရာယ်ရှိတဲ့နေရာတွေကိုသွားပြီးစစ်ဆေးတာ၊ကယ်ဆယ်ရေးနဲ့ရှာဖွေလုပ်ငန်းတွေမှာအသုံးပြုဖို့ရည်ရွယ်ထားပါတယ်။ဆက်ရုပ်မွေဟာဆက်ရုပ်မွေမှာတတ်ထားတဲ့ကင်မရာကနေရိုက်ကူးတဲ့ဗီဒီယိုပုံတွေကိုကြည့်နိုင်သလိုမွေကိုအဝေးတိုင်း remote နဲ့ထိန်းချောင်းပြီးသွာလာလို့ရှားနိုင်အောင်တည်တွင်ထားတာဖြစ်ပါတယ်ခင်ဗျာဒီမှာအစိုးရနဲ့တိုင်းသားခေါင်းဆောင်တွေကြားလက်ရှိလှုပ်ဆောင်နေတဲ့ငញ្ញိုင်ဆွေးနွေးပွဲတွေအတွက်သူ့ကိုဖိတ်ကြားလာရင်တတ်နိုင်သလောက်ပါဝင်လှုပ်ဆောင်သွားမယ်လို့
KIO kecil lumba ini punya dua kereta api tawon tanjung itu dahuda dua jaga jawab ni. Dahuda dua jaga di tahun hari kecil bina demokrasi parti ha auto bah tungsi jenika masa mampun tinggun cagi lawa tuah tercengah KIO ni memandap punya jika ia sehi hina muri ma pawan gedu lep jawab ni. Biar orang dah kuzau wenai kah dahuda dua jago hijina muni ma tuiso ni mian tawar ni. จันโรว่าคือจันโรสแตนอะไรที่เกี่ยนิจังยี่เนี่ยปฏิบัติจันโรอภิวตบสอนจันโรว่าเดี๋ยวเช่นเนี่ยผมมาเลยก็มีเบิกันจันโรช่วยมีผู้จันโรอเมริกันได้จันโรกูเลยเล็กจีนได้หมดนะนาวิยาได้กูพิจารณาลูกแต่ละอาลุงได้อภิวตบสอนผู้จันโรอเมริกันได้ช่วยสาวเล็กเลยสอดีพอมาจันโรเย่สิกาจันโรเสนาบุกูได้หูต้องได้จีบมา ในเพื่อนดูจีเด็กอะจันโรกูที่ยิ่งใหญ่สุนีเปิดมาตัวต้องตีเนี่ยมาป่าวันเสียตินเดสวีตัวสมพิจารณาเมื่อสุนีคันยูจามเมื่อสุนโตจันโรก็ดีลาเมสุนีเปิดมาจันโรเลล่าตัวพิพิธไปบ่เนาะเดจันโรว่าป่ากงป่าวันลาเนี่ยได้บ่เลยโอเคคือดีหลังจากสุนีเวกันเนี่ยจันโรซาจับบ่ได้คือยิ่งใหญ่สุนีเวจังพิจารณาสุน ส่วนหลังจากสุนิวัฒน์ที่เลเซียที่จะจัดที่ทาบีบีกูเชิญส่วนที่จีนสุนิวัฒน์เนี่ยพัฒน์ลุเลเซียกงที่ทาร์ลาวฟินเนบีสำหรับที่จีนเนี่ยวุ่นจีบีรอที่เกลือดาเซียดาดีนี่เนี่ยสุนิวัฒน์เรามาปาร์เรตุตุอุนี่เนี่ยพอเนาะนี่เนี่ยสุนิวัฒน์ปาวันเนี่ยตุตุอุนี่เนี่ยชินเนี่ยส่วนเซียอันนี้เนี่ยตมิโอตมิโอตพงปอที่ฮาริเอพีจะงาระทุยที่ลมิโอเชลีรีปาวันลมิดามุที่ลูที่พี่อาเมที่ลูสุนิวัฒน์เรามีเซียเซนดามีราชิล อารมณ์อาจารย์เบียร์ไปพี่ๆปนเนาะสอดีอันนี้ปัตย์เองเนาะจันโรมีนาคาที่ยิ่งใจยิ่งสบายวันกูยอบุสันเนาะแต่ในงานนู้นแต่หน้าตาเนี่ยเสียด้วยไหมปัตมาสมัชเชนเนี่ยเนาะปัตมาสมนาตาอินโดยามะแต่หน้าตาสันแต่ตาเนี่ยเสียด้วยเนาะเป็นแต่สบายวันประมาณสิบเอเลเอเนี่ยจันโรชนิดใจอันนี้สบายวันกูยอบลาบิสันเนี่ยจันโรที่ตาวันชีพกูเดียร์อารมณ์ค่ะสิบบาร์ลาพิวสิยามะเสียนามังกันยามะ เราเริ่มมาที่ผิวผิวเปลี่ยนเลยจริงๆสิ่งที่ชี้อะไรเราเอามาที่ที่เชิงเดิมมาพบยาที่กูเปิดติมพิจารณ์เนี่ยโปรโพสอะไรอารมณ์อะไรที่สบายวันปกติเลยยามเดี๋ยวเราไปเอ็ดสิสบายวันมาไปเจอเลยยิ่งในยุคสิ่งต่างๆเนี่ยบอกอ่ะพี่ดูรูทที่อารมณ์เนี่ยนั่งกูจีบรมตาเนี่ยยังยังไม่พิมพ์เนี่ยที่สมัยสุดเลยขันยุจัดตันิขันเนี่ยจริงๆสุนิจามเอามาอดีตการเราไม่เสร็จปีนี้มาเลยจริงๆก็ตาอย่างก็ตันจิตเต เจ้าหน้าที่อายุงาตันจิตเอ่อพี่เอ่อเคตันจิตเด็ดตัวอีกคนเดียวเอ็ดดิสบอยวูเตยอยู่ลาลุ่มเลยไม่ยากอาชิงค่ะอาชิงนี่เนี่ยอาการยิ่งส่งอาพิจิตรส่งเอ่อเอ่อพี่จินดาเนี่ยพี่เนี่ยดีจ้ากับพี่จินเนี่ยหาคุณเจ้าหน้าอยู่เบอร์ว่าเจ้าหน้าสุนิสุนพิจารณาเลยเอ็ดดิสบอยวูเงาอยากละกับเอ่อพี่ดูรูทูเจนี่เด็ดเด็ดอยากละปูเป้าหลานเนี่ยเสียติ่งมันมีมือจ้าหน้าที่อ่ะที่อาทิตย์กับพี่จินเนี่ยจะมาเปลี่ยนจ
တွေတော်တော်များများရခဲ့တယ်အတိတ်ကရဲ့စေရေးလည်းသူတို့ရရှိခဲ့ကြတယ်ဆိုဒါတွေရှိခဲ့ပါရဲ့နဲ့နှစ်တွေအများကြီးဒီလောက်ထိကြာလာခဲ့တယ်ပေါ့နော်ဘုရုခင်ရလက်ထက်ခရလှုပ်လာခဲ့တာအခုအစိုးရတက်ပြောင်းနေအထိပေါ့အဲ့မှာဒါတွေကတမိုချင်းအခုဒီအစိုးရတက်လက်ထက်မှာတော့ဒါပြောင်းသွားတယ်ပေါ့နော်ဒီမိုကရေစီအသွင်ဆောင်တဲ့လက္ခဏာတွေကျွန်တော်တို့တဖြည်းဖြည်းမြင်လာနေရပြီဒါပေမဲ့အတိတ်ကဖြစ်ခဲ့တဲ့ဖြစ်ပျက်တွေကဆရာအခြေအနေတွေကအဲ့လောက်အချိန်ကြာသွားတာကအခြေအနေတွေကဖန်တီးသွားတာလားဒါမို့ရင်အစိုးရကတမင်တကာအကွက်ဆင်ပြီးတော့ဒီဟာတွေကိုဖန်တီးလာပြီးတော့မှဒီလိုမျိုးသူတို့ရဲ့ဒီအပြောင်းလဲလမ်းစဉ်ပေါ်မှာမပါပအောင်ဆွဲခေါ်သွားတာမျိုးဖြစ်မလားကျွန်တော်တို့ကိုဒီအဲ့ဒီတုန်းကတတ်မတော်စိုးရပြောတာကဒီနိုင်ငံရေးဆွေးနွေးပွဲလို့ပေါ့ဒီအခုဒီဒီအယတအစိုးရပေါ့နော်အတက်လာတဲ့အချိန်ခါမှာလှုပ်ကြပါဘို့နောက်ဆုံးနောက်ပိုင်းမှာဒီလိုပဲပြောလာတယ်လေအဲ့တော့ဒါအယတအစိုးရတက်လာတဲ့အချိန်မှာဆွေးနွေးဖို့ဆိုတော့မှဒီတမ်တော်အစိုးရအချိန်ကာလတုန်းကတော့တို့ရတဲ့နိုင်ငံရေးကောင်စီနဲ့ဆွေးနွေးပွဲမလုပ်ခဲ့ဘူးလေအဲ့ဒါကြောင့်ဒီတိုင်းရင်းသားတွေကလည်းအစိုးရပြောတာယုံကြည်တယ်
ဒါကြောင့်မလို့ဒီအရတ္တအစုရတက်လာဖို့စောင့်နေတာပါစောင့်နေရင်စောင့်နေရင်2010နဲ့2011နဲ့2012နဲ့2013နဲ့2014နဲ့2015နဲ့2016နဲ့2017မှာတော့အရတ္တအစုရပေါ်လာတာပေါ့လေအဲဒါကြောင့်မလို့ဒါကတော့သူကလည်းတမင်တကာလုပ်တယ်လို့လည်းကျွန်တော်ပြောလို့ပါဘူးเนาะဒါတို့ရဲ့ဘယ်လိုပြောလို့ဆိုတော့အချင်းခါအချင်းနေရเนาะအဲဒီစနစ်အပြုတ်အခုအပြောင်းကာလကြောင့်ဖြစ်မယ်လို့ကျွန်တော်ထင်တယ်လေ မြန်မာနိုင်ငံအတွင်းမှာအတက်မပြည့်တဲ့မိန်းကလေးတွေအပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုနဲ့အရမကျင့်မှုတွေပုံများလာတဲ့အတွက်ထိရောက်အောင်ကာကွယ်ဖို့ဆိုရင်ဥပဒေကြောင့်အရာပြင်းပြင်းထန်ထန်အရေးယူတဲ့နယ်ဆိုပြီးထောက်ပြဝေဖန်မှုတွေရှိလာနေပါတယ်မြန်မာခတတင်းအေဂျင်စီကမမေ့တဲ့ကြံဟင်းကတင်ပြပါလိမ့်မယ်ရှင် မြန်မာနိုင်ငံမှာတပ်ငယ်လိင်ချမ်းဖတ်မှုတွေဖြစ်ပွားနေတဲ့အတွက်မိဘတွေကကိုသားသမီးတွေကိုအိမ်မှာထားခဲ့ဖို့တောင်းမှပူပန်နေရတယ်လို့ပြောဆိုလာကြပါတယ်။လိင်ချမ်းဖတ်မှုဖြစ်ပွားမှုနှုန်းကလူသက်မှုပြီးဒုတိယအများဆုံးမှုဖြစ်နေတယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်တွေအရသိရှိရပါတယ်။ အရွေရောက်အမျိုးသမီးတွေကိုဒါမကအရွေမရောက်သေးတဲ့လူပမဲရွယ်အသက်17နှစ်အောက်ကလေးငယ်တွေကိုကျူးလွန်နေတဲ့အပြင်တပ်ငယ်လိန်ချမ်းဖတ်မှုဖြစ်ပွားမှုနှုန်းကလည်းရခိုင်မြစ်တွေကထက်ဒေါ်လာခေတာတွေ့ရပါတယ်။ပြည်သူများစုကတော့ခုလိုဖြစ်ပွားနေတဲ့တပ်ငယ်လိန်ချမ်းဖတ်မှုတွေကိုဟန်တားစေနိုင်တဲ့ဖြစ်တံမျိုးကိုလိုလားနေတယ်လို့ရန်ကုန်မြို့ကန်တူကခုလိုပြောဆိုပါတယ်။တပ်မပြည့်သေးတဲ့
ตีมาเรื่องจริงนะลูเรียกูตีนะมาพี่นายแกรู้ไหมแต่เดี๋ยวจะรอเส้นอะไรอ่ะบางคนลูบุยเองอ่ะลูบุยลงงานหนุ่ยกูแต่จ้าสาวสาวยันนี่เลยอู้จอดูอะไรคุโรตั้งไงเล่นจังพมุรีจุลหนี่เลยพี่มุรีด้วยที่เอาเด็กอุบลีรีเนี่ยต้องเปลี่ยนไปรอถ้ามันจุลหนุ่มมุรีมาที่ปอสีบูด้วยท่านจ้าเต้นเนี่ยลูเล่ตู้มีงูคุโรเบียวสัวเอ ดูเส้นอะไรดูเช่นดูตรงนี้แล้วแต่แต่ไม่เปลี่ยนเลยแต่ไม่ดีอ่ะตัวพี่แค่ขนาดตัวเปลี่ยนเดียวนี่เนี่ยบอกว่าเยี่ยมกว่าขนาดนั้นเลยที่ที่เราเยี่ยมไม่สุดเลยโอ้เป็นอะไรดูที่ถ้าเราเช่นโอ้ยาสูบก็โอ้ยาสูบมันไม่จู้จี้ขนาดนี้แบบนี้ที่อาการเว็บว่าเราเนี่ยโอ้เปลี่ยนแทนเนี่ยอุบลีเลยทุกคนแล้วที่อาการเว็บเปลี่ยนหามีเลยเช่นดูเรื่องเจ้าตัวเลยเช่นว่าเลยหามีทุกคนชิดเนี่ย เจ้าพ่อเวนเวนี่เนี่ยแต่สันนิษฐานเขาเลี้ยงเรือกูจุลหงจ่าเลยเลี้ยงจำพมุเรือกูด้วยลายยาเลยด้วยกาเวต้าสีลงงานเรือกูเอเชียหงมีนบีโร่สังเวียนลายยาเลยลุยยังคงใจตีตาจีเจ้าพ่อเวนตัวเลยคู่ลูกเบี้ยวสุบาร์เลยแต่เนี่ยไม่ได้ยินเนี่ยประเดี๋ยวมาปีนี้เป็นลงงานปีนี้เป็นลงงานตัวเองคือรู้สิ่งบุรุษ ยามีอุบลยามียาพายเนี่ยนู่นด้วยยามียาพายอะไรสิคุณว่าเสียงว่าที่ยามพีโรที่ดูเรื่องคุณลูกส่วนใหญ่ผู้บรรณานุยทับปอลาพีเรน่ามาโรที่ดูรถดอกกุศลเลยอุตยิงยงอ่ะก็เลยตั้งเงี้ยบริมุสัยยาเจ้ามุจิตันเนี่ยปัตตาพีโรเจ้าเลยส่วนใหญ่ผู้อุตยอัตุวาลาจุติยาเปตงอ่ะสูตรเดินด้วยเงี้ยเลยลูกที่ยาพาย อันนี้สูงกว่าเมื่อคุณส่งเชียร์มาทักแค่ไม่เป็นไงเลยพี่ดูรถดอกกุศลเลยสกุลดาสิบีโร่รถดอกกุศลเลยต้องเอาต้องเสร็จอุกาโร่คุณลูกกังวลเข้าใจเลยด้วยรถดอกเรามาไม่สวยนุ่ยดีมูสุรีมีเนบีที่เกิดซาดาเจ็ดแดงบาร์เรลูเล่ที่ยาบาร์เรยังคงตั้งดีตาจีกาลูกดอกกุศลเลยตั้งใจยืนยันเองอะไรคุณลูกชิบวานี่เลยตั้งไงเลี้ยงจำพมุเรโก ลูกจอดด้วยมาสวยนุ่ยปีโร่ที่เอาเด็กจิตใจปีบุรู้อันนี้เรื่องเจ้าเนี่ยลูกจอดด้วยมาสวยนุ่ยบูด้วยทำเหมือนเสื้อผ้าเนี่ยลูกเลยเท่าเปียไปพันลาบาร์เลยที่มาดูลูกจอดเนี่ยทำไมบ่เนาะทำไมมาท่าเอ็มแดงกูยิ้มสู้เลยจิตใจเนี่ยเปลี่ยนแปลงไปใช่ไหมลูกตาไม่เช็ดช้ามาบ่เนาะแล้วลูกจอดกูสเลยที่นี่เลยที่นี่มาเปลี่ยนปีโร่นี่เล่นเนี่ยเปลี่ยนปีโร่เสื้อผ้าต้องแต่สีด้วยบ้าเจ้าที่ลูกสูงยิ้มหา ก็นอกจากมาสุ่ยเนี่ยเต็มบุลูสงเชียเขียชาตาเลสหรอเลี้ยงเนี่ยเนี่ยพี่ยังมีเสื้อจ้าบุตรบ้าบีก็เลี้ยงเงี้ยรีอาการเวมเบนี่เนี่ยพี่ยังเนี่ยปัตตาบีโร่
လွှတ်တော်တွင်ကနေဆွေးနွေးဖို့ကန့်ကွက်တဲ့သူများနေတဲ့အနေအထားကိုလည်း AFXB ရဲ့ Country Director ဖြစ်တဲ့ဒေါက်ကီတီရှင်ကလည်းသုံးသပ်ပြောဆိုလာပါတယ်အဲ့ဒီတွင်ဝင်ကြတဲ့အခါမှာကျွန်မအမျိုးသမီးတယောက်အနေနဲ့မြန်မာမျိုးသမီးတယောက်အနေနဲ့ကျွန်မသိစိတ်မကောင်းဖြစ်တယ်။ပြည်သူတွေကိုကိုစားပြုတ်တဲ့ကိုယ်စားလှယ်တွေရဲ့မဲဟာပြည်သူတွေလုံခြုံမှုကိုထိခိုက်နေတယ်။ပြည်သူတွေရဲ့သားသမီးတွေထိခိုက်နေတယ်။အဲ့ဒါအထိုးဘာဖြစ်လို့အဲ့ဒါမျိုးတွင်းမိတာလဲဆိုတဲ့အတွေ့အကြုံကျွန်မနားမလည်ဘူးရှင်။လွတ်တော်ကိုယ်စားလှယ်ဆိုတော့ကျွန်မတို့ပြည်သူတွေကိုစားသူတို့တွေကဝင်ပြောပေးနေတာ။အဲ့မှာပြည်သူတွေဖြစ်နေတဲ့ဒုက္ခပြဿနာကိုကျမတို့မပြောခင်ကျမတို့ကိုစားရှစ်ထွက်ပြောရမယ်အစားဒီလိုမျိုးနေကြဖက်မှုအတွက်ကိုတင်ရန်ပေးတဲ့အပြစ်မျိုးတွေကျမမပြောပါဘူးဒါပေမဲ့ punishment ကိုဘယ်လောက်တိပေးမလဲပေးတင်တယ်လေဒါမျိုးကိုတခုခုကျမတို့လုပ်တင်နေတယ်ထင်တယ်ကျူးလွန်သူတွေကိုပုံမှန်396ထောင်တဲ့အမြင့်ဆုံး9နှစ်လို့ဥပဒေအရသတ်မှတ်ထားပေမဲ့လေဥပဒေအရထိထိရောက်ရောက်အပြစ်ပေးနိုင်ခြင်းနှေးပါနေတဲ့အတွက်ခုလိုစိတ်ငြိမ်လိန်ချမ်းဖတ်မှုဖြစ်ပွားမှုနှုန်းကတက်လာရခြင်းဖြစ်တယ်လို့ကျွမ်းကျင်သူတွေကသုံးသပ်ပြောဆိုလာကြပါတယ်ရှင်ကျမအမင်းတကျန်ဟိမ်းမှာမြမခသတင်းအေဂျင်စီကဖြစ်ပါတယ်တခါကထိုင်းနိုင်ငံမှာနယ်စပ်တောနယ်ထဲမှာပေါ်ပိုင်စစ်တပ်ကိုဦးဆောင်ပြီးလက်လက်ကင်တိုက်ပွဲတွေဆင်ခဲ့တဲ့ God's Army ရဲ့ခေါင်းဆောင်အသက်12နှစ်အရွယ်လူကောင်တေးတေးအမွှားညီနောင်ဟာဆိုရင်သူတို့ကိုနိုင်ငံတကာကအာရုံစိုက်ရတဲ့အထိထင်ရှားခဲ့တဲ့သူတွေဖြစ်ကြပါတယ်ဒီ God's Army ပြုတ်ခွဲပြီးတဲ့နောက်73နှစ်ကြာအခုချိန်မှာတော့ Johnny Thu နဲ့လူသား Thu ဆိုတဲ့ညီကို၂ယောက်ထိုင်းနိုင်ငံမှာပြန်လည်ဆုံတွေ့ခဲ့ကြပါတယ်သူတို့ရဲ့ပျောက်ဆုံးသွားတဲ့ God's Army တပ်သားတွေကိုရှာဖွေကြဖို့လည်းလှုံ့ဆော်နေကြပါတယ်AB သတင်းတပုတ်ကိုအခြေခံပြီးမတ်တင်ကြီးထက်ကပြောပြပေးမှာပါရှင်အခုချိန်မှာတာမန်လူငယ်လေးတွေနဲ့ဘာမှထူးထူးခြားခြားမရှိလာတဲ့ Johnny Thu နဲ့လူသားထူးထူးနှစ်ယောက်ဟာတချင်တစ်ခါတုန်းကတော့ကဘာမှာအော်အော်တောင်းရင်ဖြစ်ခဲ့ကြရသူတွေပါအသက်12နှစ်အရွယ်မှာခရစ်ယာန်တိုက်ခိုက်ရေးတပ်သားအင်အား200လောက်ရှိတဲ့ God's Army ရဲ့ခေါင်းဆောင်တွေဖြစ်လာခဲ့ကြသူတွေလည်းဖြစ်ပါတယ်ထိုင်းမြန်မာနယ်စပ်ကမြန်မာဘက်ချမ်းမှာခြေစိုက်တဲ့ God's Army ဟာတိုက်ပွဲတွေဝင်ရောက်စီးနှင်းမှုတွေလုပ်ခဲ့ကြတာပါ။ကဘာပေါ်ကကလေးစစ်သားတွေနဲ့သူတို့ရဲ့ဘဝတွေကအတူတူဆိုပေမဲ့သူတို့ကတော့လက်နက်ကင်တပ်ရဲ့အကြီးအကဲတွေဖြစ်နေကြပါပြီ။ဒီလူငယ်လေးနှစ်ယောက်ဟာတကူးရှင်တွေဖြစ်တဲ့သူတို့ကိုကြီးစံမထိစေဖို့သူတို့အလိုကျစေခိုင်းနိုင်မဲ့နတ်စစ်တွေတွေလည်းရှိနေကြတယ်လို့ God's Army တပ်ဖွဲ့ဝင်တွေကယုံကြည်ခဲ့ကြပါတယ်။စစ်စင်ရေးတွေကျင်းပများစွာလုပ်ခဲ့ကြပြီမဲ့လည်းသူတို့ဘက်ကမှန်ကန်ခဲ့ပါတယ်လို့အခုချိန်ထိခုခံပြောဆိုနေကြဆဲပါ။ဒီကိစ္စအလုံးဟာဘဝရက်ဒီရေရုံးကံမှုပဲဖြစ်ပါတယ်လို့လူသားထုကပြောပါတယ်။မဲပလေခူလောထားလောယူစပိုက်စပိုက်ကလောလောမဲဒါအထူးစဉ်းစားမဟုတ်ခဲ့ပါဘူး။အဲ့ဒီအချိန်ကာလတုန်းကကျွန်တော်တို့လုံနိုင်တာဘာမှမရှိဘူးလေ။ဒါကြောင့်လဲကျွန်တော်တို့ရိုင်ဖယ်ကိုဆွဲပြီးတိုက်ခဲ့ခိုက်ခဲ့ကြတာပေါ့။ဒီလိုသာမတိုက်ရင်ကျွန်တော်တို့သေမှာပေါ့ဗျာ။ထိုင်းနိုင်ငံရက်ရှဗူရီစေယုံကိုဝင်ရောက်စီးနှင်းမှုနဲ့ပဲ God's Army ဟာညှိကုန်းချုပ်ခဲ့ရပါတယ်။တိုက်ပွဲဖြစ်နေတဲ့ရွာစီကိုဆရာဝန်တွေခေါ်သွားကျင်ခဲ့တဲ့ဒီစည်းရုံဝင်ရောက်စီးနှင်းမှုမှာဆိုရင်လေထိုင်းစစ်တပ်ရဲ့နှိမ်နှင်းမှုကြောင့်စီးနှင်းသူအလုံးတိခဲ့ရပါတယ်။ထိုင်းစစ်တပ်က God's Army အခြေစိုက်စခန်းကိုအမြောက်တွေနဲ့ပစ်ခတ်ခဲ့တဲ့အတွက်လည်းပျောက်ကြားတပ်သားတွေဟာထွက်ပြေးပုံအောင်ခဲ့ကြရပါတော့တယ်။တနည်းအကြမှာတော့ဒီ God's Army ရဲ့ခေါင်းဆောင်ညီနောင်တို့ဟာထိုင်းစစ်တပ်ထံမှလက်နက်ချခဲ့ကြပြီးစစ်ပြေးဒုက္ခသည်တွေဖြစ်လာခဲ့ကြပါတယ်။အခုတော့သူတို့ရဲ့ဘဝတွေဟာအလှည့်ပြောင်းနေရှိလာခဲ့ပါပြီ။အခုအချိန်မှာအသက်25နှစ်အရွယ်ရှိကြပြီဖြစ်တဲ့ Johnny Thu ကတော့ထိုင်းနိုင်ငံကဒုက္ခသည်စခန်းမှာပဲရှိနေသေးပေမဲ့လူသား Thu ကတော့ဆွီဒင်နိုင်ငံကို2009ခုနှစ်မှာအခြေချခဲ့ပါတယ်။အိမ်အောင်ပြုတ်ပြီးကလေးတယောက်လည်းရခဲ့ပါပြီ။သူဟာဆိုရင်ယုံကြည်ချက်ခံခံမှမှရှိသူအောင်မြင်မှုအတွက်မနာမနေအားထုတ်သူတယောက်ဖြစ်နေစေပါ။နောင်မလည်းကောမီခီမတ်ဒီမှာဆိုရစူရီမာကတယောက်နဲ့တယောက်လဲပြစ်ကတ်မနေကြဘူးလေ။နောက်တယောက်တယောက်နာကျင်အောင်မလုပ်ကြဘူး။အဲ့ဒီမှာကငိမ့်ညံ့နေပြ။လူကောင်သေးသေးနဲ့ရှက်ကိုရှက်ကန်းဖြစ်နေတတ်တဲ့ Johnny Thu ကတော့နယူးဇီလန်မှာနေတဲ့သူ့မိဘတွေကိုတန်တန်တတာနဲ့အခုလိုပြောပါတယ်။ကဲအနာခွန်နဲ့လောမဲလို့လားနာ။ချူဝီလောင်။ကျွန်တော်ဘဝမှာမြများဆဆမမျှော်လင့်ပါဘူး။ကျွန်တော်အမေတို့အဖေတို့နဲ့အတူရှိနေတယ်။သူတို့နဲ့အတူနေနေတယ်ဗျ။ဘဝတင်မှာအခြေချနေပြီဖြစ်ပေမဲ့လူသားထူးအဖို့ကတော့အတိတ်တစီရဲ့၆လမှုကိုခံစားနေရဆဲပါအခုဘန်ကောက်ကိုရောက်လာတဲ့အချိန်မှာပဲထိုင်းရှိနေများအသင်းနဲ့တွေ့ဆုံခဲ့ပါတယ် God's Army ပြုတ်ကွဲချိန်မှာ
เจ้าส่งตัวเกเรงาเซงหายาวเย่กิสากุส่งจังบุอากูอันยิลูจินเน่ลูตาทูกาดิลูรีเอ็นเฮเมซิงกุเล่ปีเกบาร์เรลูสุบาร์เรตอสูนะไม่คิดถึงหรอกเพราะว่าเราไม่ได้รับสูโรกับใครแต่แค่อะไรมันล้วนมาบุจันนรู้ว่าชาดูรีเน่ได้เช่นใครเช่นเกรามาไม่เข้าไปเลยจันนรู้ดีอย่างนี้ละก็ตีเกจ่าอยู่เพื่อไม่สูรีตั้งเงี้ยจริงหรือเปล่าจันนรู้ตัวกูดีอย่างละ เดี๋ยวพ่อหนีน้องยังด้วยสมุกการ์โรชาชาป้าป้าที่ขี้เสงาลูตาทุยลินเนต้ากาลาด้วยพัฒนาส่งอาชากูลากระดาษเลยพี่ป้าเลยป้าเวพี่เพียร์มีอาชูการ์โรกบ้าพี่ปมีเนก้าพี่ส่งตัวเลยลุงเอลินี่เอาพี่เนตุรนุ่งกูมีไม่ยากนิจามาเวพี่ป้าเลยเช่น ฮ่องกงยูฮ่าบิลิจ่ากูลุนีเป็นเนปองที่อังอาเซ่เช่าเนี่ยสี่นี่เก็บีตรงเวียกูจะคุณคุณเนี่ยกามาซาลูเดียวพี่เอโอชมูอากูเป็นเลยยาวสิเกราบเชื่อไปฮ่องกงยูฮ่าบิลิจ่าอังกฤษก้าวยนเนี่ยเต็งจ้ามูจะเจ็บเป็นสี่นี่เดบิเมะคู่ขามารอเมื่อกันอังกฤษสาวกสาบีลีลานี่จ้าวบีว่าจะเอาคู่ลูเมื่อกันอังกฤษกูลีลาจ้าดเลสุดเจ้าฮิวเอเดรนดาวสลาดิกาฮุกี้เดรนเปโบจ้ากูมักขวัญยูอาเปียวเปียวไปว่าไหมเนี่ย ก็เลยรู้ว่าเดรนปากงจังไปยังเดรนอเมริกันอังกฤษแต่งจากกูเลี้ยงจริงจังนี่จ้าวเลยจังตามบีบัตรอุปชิดเป็นตาช่างอ่ะไออินเทนเด็ดจะเซมไอซันทูอเมริกันฉันว่าดารีอูอเมริกันแต่งจากกูเชิงบุรีลาบุลาบุปีระวะน้องเองนี่มาลุยาวสุยอเมริกันแต่งจากกูปีระเข้ามาเลยนี่จ้าอีจูการ์โรห้องกามาอเมริกันอังกฤษกับยูเต็มบีเรจังเลยเด็กจ้าวมาลุงเอเรนเนนเซนีบากาจังสาพเนจิมา เสียแฟรงกี้แองเย่เจ้ามาจังตาลิเซเวชิเกวาร์เรอคุณรู้จังตาต้องอย่างงั้นเลยเราสินิวาบีเมริกันอังกฤษก็เบี้ยวอย่างหัวเชี่ยนเลี้ยงตาวาร์เรนับว่าเต็มอะไรเลยดูน่าเลยด้วยวาร์เรทวีเมกลีรีเอสุยปูบังหัวเอริกเกสามหกบาบูเมริกันอังกฤษก็พิจารณาอังกฤษ บูบีรัมุลาราจังตัวบูบูบีอีปาลาเรลูจันนอร์เทนีวาร์เรแต่เจ้าจันนอร์ก็อเมริกันอังกฤษสาวกตินจันนาวะฮ่องกงเอ๋สังควงโอเคียนด้วยอเมริกันอังกฤษสุนีเวมาสุยเล่สาวพูนเอ๋ลุงเกเรตเนี่ยเราก็จังตาเนเซลเอาไปสิเกเบเมอคุสุยโนเนียนีวาสีลาเกราวะจุดเชื่อกลุ่นนี้พิเคบีคุติเล่จุดเชื่ออังกฤษสาวกเวอสุยาจังเรมาเจเจเต็มเต็มเต็มเป็นนิเซฮ่องกงมา ปกติก็ภาษาสกัดเนี่ยจะมีมาโรอเมริกันอังกฤษสกัดเป็นแบบจอนยารีตูมยาลานีวาร์เออเมริกันอังกฤษสกัดเบี้ยวหากว่ามาในงานสกัดซีวายลงนั้นต้องสกัดยันนี่เนี่ยเพียวสูตรต้องสวยนี่ละวะอเมริกันอีเรียนต้องสกัดเรนเนี่ยแต่ชาอเมริกันเลยอยู่เรื่อยๆอัตุทุกอย่างเราอเมริกันยินเจมุเนี่ยกว่าจีเนี่ยปูปีรอที่ด้วยละละก็ยกเส้นในวิดีโอเรตีบีกันก็จะนี่เรื่องเนี่ยอินเทอร์เน็ตด้วยก็ใช้กันเนี่ยลูกเพียวมาวะ ฮ่องกงก็ภาษาสกัดเป็นเสียเรื่องที่มาจีมันนี่ไทยเนี่ยดูชั้นตาเรื่องเลยฮ่องกงตลอดมาเป็นยังไงคนนั้นดีปูปีรอปุ่นนั้นลาซีมาต้องอาเตียเป็นลานี่เลยลูกเพียวว่าเลยทวีเมฮ่องกงแล้วมาเรื่องมาโรจุดเชื่ออังกฤษกับเบียวกูเวต้องมีอันนี้จะเจ็บวะจะมารู้กันว่าหนุ่มยุโรปหนาเลยว่าเลยทำไมจะกับเบียวยังเนาะจุดเชื่อสกับเบียวกูเวต้องมาเลย ทวีเมตุมีอะไรในห้องกลางลุงเอ็ดูจามาโรอเมริกันอังกฤษสาวกเวตินยูลีลาลูจาราพิบาริชินเดี๋ยวเอทีวีเดลวาสิสิเนกุติชิเกตเวจิตุติมาเรชินที่สิ่งนี้น้องนิมเนสิ่งนี้มันเป็นยังไงที่เจนยังทำมาทุลุ่มปีนี้วะเลยสวัสดีค่ะมิดาวาดิชินสวัสดีค่ะมิดาวาดิคุณยา